မဟာဝိတ္တပမန္နနောကြီးအကြောင်းမဟာဝိတ္တပမန္နနောကြီးသည်တဏတိတိနက္ခတ်စံနှင့်ရှင်သောကာလ၌ကောင်းငင်သို့မော့ကြည့်၍ရွတ်ဖတ်ပါလျင်ယရနာမူရွာနိုင်ကြောင်း950နိဗ္ဗတ်တော်၌ပါရှိပေသည်ဘာယနေတိတိုင်းမှာမဟာဝိတ္တပမန္နန်ကိုတက်မြောက်သောဆရာပုံနာနှင့်တပည့်ပုံနာနှစ်ဦးတို့သည်စေတတိုင်းသို့ခရီးထွက်ရာလန်ခီးရင်စောရကနာယကောတောအုပ်ကြီးတစ်ခုကိုဖျက်တမ်းရာ၌ခိုးသား900နှင့်တွေ့၍အဖန်ခံရလေသည်ထို့သူခိုးသားတို့များတို့သည်တားနှင့်အဖကိုမိပါကအဖကိုခြုံနှောင်၍တားကိုငွေယူခိုင်းခြင်းတမီးနှင့်အမိကိုမိပါကအမိကိုခြုံနှောင်၍တမီးကိုငွေယူခိုင်းခြင်းအလေးထားရှိသဖြင့်ယခုဆရာနှင့်တပည့်ဖမ်းမိရာတွင်ဆရာကိုခြုံနှောင်ထားပြီးတပည့်ကိုငွေရှာဖွေ၍လာရေးရန်မှာကြပြီးပြန်လွှတ်လိုက်လေသည်ထို့အခါတပည့်ဖြစ်သူကပြန်ငန်းဤတွင်ဆရာအားမှာကြသည်မှာယနေ့နှစ်ရက်သုံးရက်အတွင်းဒနာသိတိနက္ခတ်စံနှင့်ရှင်မီဖြစ်ရာချုံနှောင်ထားသောဝေဒနာကြောင့်တိမခံနိုင်မင်းဆရာမန္တန်မရွတ်ဖတ်ပါလေနှင့်ခနာအောင်ဤတိခံမှာတပည့်ငွေရှာ၍အမြန်ပြန်လာပါမည်ဟုအကြိမ်ကြိမ်အထက်ထက်မှာခဲ့လေသည်တပည့်ပြန်မလာမီဒနာသိတိနက္ခတ်စံနှင့်ရှင်လက်တော်အခါဆရာကရွှေငွေတပြားလိုချင်မှာကမိမိအားချုံနှောင်ချရာမှဖြည့်၍ရေမိုးချူပေးကြလောဟုဆိုကရေမိုးတန့်စင်စေပြီးကောင်းငင်သို့မော့ကြည့်လျက်မဟာဝိတ္တပမန္နန်တော်ကိုရွတ်ဆိုရာယရနာမိုးများရွာသွန်းနေတော်သည်ထိုအခါတခိုးဓမြများလည်းရွှေငွေဥစ္စာများကိုရသဖြင့်ပြန်၍လွှတ်ပေးလိုက်လေသည်ထိုခိုးသားများချမ်းမှငွေကြီးတပြားများကိုမြင်ရသောအခြားသောခိုးသားတပြားများသည်ထိုဖွဲကလွတ်လိုက်သောဆရာကြီးကိုနောက်ဖွဲကချက်မှန်၍ဖမ်းလေသည်ထိုနောက်ကောင်းငင်မှရွှေမိုးငွေမျိုးများရွာရန်စီမံခိုင်းလေတော်သည်ပုံနာဆရာကြီးကဒနာသိတိနက္ခတ်စံနှင့်မရှင်တော့သဖြင့်ယရနာမိုးမရွာချနိုင်တော့ကြောင်းပြောပြရာမယုံကြည်၍အကြိမ်ကြိမ်ခိုင်းမရသည့်အစုံဆရာကြီးအားတပ်ပစ်လိုက်လေတော်သည်အမျော်မြင်ရှိသောတပည့်လိမ္မာ၏စကားကိုနားမထောင်သဖြင့်ပညာရှိတော်လည်းအမျော်မြင်စဉ်ရင်တုံတရားနေပါသည့်အတွက်ဆရာကြီးမှာအသက်ဆုံးရှုံးရလေသည်ဤဝေဒပမနန်တော်မှာဖယားဟော950နိဗ္ဗတ်တော်၌အထက်ဖော်ပြပါအတိုင်းပါရှိလေသည်ယင်းတို့ပါရှိတော်လည်းဇလန်းစာပြည့်စုံသွားပါရှိပြီးတနာတိတိနက္ခတ်စံနှင့်ရှင်သည့်အခါရွတ်ဆိုရမည်ဝိဒပမန္နန်တော်မှာမူမပါရှိခြင်းတုတ်တံပိတကပ်ပါဂါထာတော်များအရဇလန်းကိုသာမြန်မာပြန်ရ၍ရွှေမိုးငွေမိုးရွာနိုင်သည့်ဂါထာကိုကရှာ၍မရခြင်းသို့သောရှေးဆရာကြီးများဆက်လက်ထိန်းသိမ်းရွတ်ဆိုခဲ့ကြသည့်မဟာဝိဒပမန္နန်တော်ကြီးဟုအမည်တွင်သောဂါထာတစ်ပုဒ်ရှိနေပေသည်လောကီတိတ်တိလံကိုလိုက်စားကြသူများမှာ၎င်းဝေဒပမန္နန်တော်ကြီးကို950နိဗ္ဗတ်ဒေါ်လာဖယားဟောမန္နန်တော်ကြီးဟုထင်မှတ်နေကြသည်ဖယားဟောဝေဒပဇတ်တော်မှာဖြစ်ပျက်ပုံသာဟော၍ရွတ်ဆိုထားသောဂါထာတော်ဟု၍ဟောထားတော်မူမူခဲ့သည်ထို့သို့မဟောခဲ့သဖြင့်မဟာဝေဒပဇတ်တော်တွင်လိုအပ်နေသောကွက်လက်ဖြစ်နေသောရွှေငွေယရနာမူရွာသွန်းဖြူးစီသောမဟာဝိတ္တပမန္တန်ဟုအမည်တွင်သောမန္တန်တပုဒ်ကိုလောကီလောကုတ္တရာဘဟုတုတ္တဆွေဆောင်ရရှေးဆရာတော်ကြီးများကစီရင်ထားခဲ့ကြဟန်သူပေသည်ထိုမဟာဝိတ္တပမန္တန်တော်ကြီးမှာဖယားဟောမဟုတ်တော်လဲယရနာသုံးပါး၏ဂုံကျေးဇူးများကိုဖွဲ့ဆိုထားသည့်အပြင်တစ္ဆာပြု၍စူတောင်းကံများပါရှိသဖြင့်ယိုတိလီစာအာကိုဝါထာပြုတိုက်သောမန္တန်တော်ပင်ဖြစ်ပါသည်ထို့ကြောင့်ယုံကြည်စွာရွတ်ဖတ်ပူဇော်ကြပါလေမဟာဝိတ္တပမန္တန်တော်ယုဆိုနီမဟာဝိတ္တပမန္တန်တော်ယုဆိုရရင်ဦးကောင်းမှကောင်းလောင်း၏ရည်ချိုးရပါမည်ဝိဖြူစင်ကျဲဝိ၍ငါးပါးတီလာကိုခံယူစောက်တည်ရပါမည်ထို့နောက်အမွှေးနှံသာလိန်ကြံရပါမည်ထို့နောက်ကောင်းငင်သို့မော့ကြည့်၍မဟာဝိတ္တပမန္နန်တော်အားယုဆိုရပေမည်မဟာဝိတ္တပမန္နန်တော်ကြီးဗုဒ္ဓံတရဏံကိစ္ဆာမိဣတိပိတောဘဂဝါအရဟံတမတံဗုဒ္ဓဝိသသရဏတံပန္နောဒုက္ကရောလောကဝိတုအနုတ္တရောပုရိသဓမ္မတာရတိတတဒေဝမနုဿာနံဗုဒ္ဓောဘဂဝါတိနတ္တိမေတရဏံအညံဗုဒ္ဓောမေတရဏံဝရံဣတိနာသစ္ဆာဝိဇိနာဟောတုမေဇယမင်္ဂလံဟောတုမေအာယုဝရဏံဟောတုမေဒုက္ခဝရဏံဓမ္မံတရဏံကိစ္ဆာမိတက္ကတောဘဂဝါတောဓမ္မော
Tandejiko akaliko ehi patiko opani iko. Disaran witi dambo winyu hidi. Nati midra nanyan dambo midra nawaran. Iti na tisa wizi na hotu mizi yamingalan. Hotu me ayu wadana hotu me tuka wadana. Tangandaranan gisami tupati pano bagawato tawakatango. Uzu pati pano bagawato tawakatango. Nyaya pati pano bagawato tawakatango. Tamizi pati pano bagawato tawakatango. Yadi tan satari purita yugani. Ata purita pokalai ta bagawato tawakatango. Ahu niyo, pahu niyo, taki niyo, izali karaniyo, anotaran po nya ketan lo katati, nati medrana inyan tango medrana waran, iti na tisawzi na hotu me zayamingalan, hotu me ayu wadana, hotu me tuka wadana, Tamari pen satila atengami tu te titan. Iti na tisawazina hotu me zayamingalan. Hotu me ayu wadana hotu me tuka wadana. Nasi witandara yopi kato bojataki nasi. Iti na tisawazina hotu me zayamingalan. Hotu me ayu wadana, hotu me tuka wadana. Nanya nandara yopi kato bodataki nasi. Iti na tisa wazina, hotu me zayamingala. Hotu me ayu wadana, hotu me tuka wadana. Nara tami andara yopi kato bodataki nasi. Iti na tisa wazina hotu me zayamingalan. Hotu me ayu wadana hotu me tuka wadana. Podo abizaga yopi nati lohi tatudana. Iti na tisa wazina hotu me zayamingalan. Hotu me ayu wadana hotu me tuka wadana. Tadame Buddha tatami tanayo nati tavara. Iti na tisa wazina hotu me zayamingala. Hotu me ayu wadana hotu me tuka wadana. Tadame dama tatami tanayo nati tavara. Iti na tisa wazina hotu me zayamingala. Hotu me ayu wadana, hotu me tuka wadana. Tata me tanga, tata me tanayo nati tavara. Iti na tisa wazina, hotu me zayamingala. Hotu me ayu wadana, hotu me tuka wadana. Nati me tarana inya, bodo me tarana waran. Itan darana ube mi mayi kenga na wizadi. Iti na tisa wazina po witan tu tata yirana. Nati midrana inyan damo midrana waran. Itan darana ube mi mayi kenga na wizadi. Iti na tisa wazina po witan tu tata yirana. Nati midrana inyan tango midrana waran. Itan darana ube mi mayi kenga na wizati. Iti na tisa wazina po wita tu tata yirana. Taru, taru, taru. I maha widapa mananoli ngaya ngase widapa satori. Daya malashive, salam yada lashivedi, yaku popyadi, widapa manan pali nyadi, logi logodara, pinya bohututa, swezo yaro mudo, shi seazimya, si yen tagehan dubedi, doyare, maha widapa manani, payaho pidagato nai, daya maladole, yaku.
เยรนาตมากงโดจิซูมยาโกทุโพยุสุยที่สาบิวงสุดาวุมยาโกเผยสุทาโตกาจามันเนมยาพีวีลีซาใจอากูไดโตมันเนโนพิเปดีอีมันเนโนโกยุสุจิมเพียซาโตลาใจช่วยมูมุยมูเยรนามูมยาชวนต้นผิวตะเกตุสีเซอุซาเยรนามยาจีวาตุเตเซนันดีสีเซียจิมยากะจะเนนสักคนเซนโยยามีหูสุทายะนิบดาวิเย အမြဲယူဆိုပါကမောချထူကြသောအကျိုးများကိုရရှိပေးနိုင်သည်။ယုံကြည်စွာယူဖတ်ပူဇော်ကြပါလေ။